မင်္ဂလာပါရှင်ကျမတေကာပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့အထူးမိုးလေဝသသတင်းကိုဖော်ပြပေးပါမယ်2024ခုနှစ်အောက်တိုဘာ18ရက်နေ့ဒီနေ့မြန်မာစံတော်ချိန်ညနေ6နာရီချိန်ထုတ်ပြန်ကြမှာတော့ဒီနေ့မြန်မာစံတော်ချိန်ညနေ9နာရီခွဲချိန်တိုင်းထွာချက်တွေရထိုင်းပင်လယ်ကွေးကရွေရှားလာနိုင်တဲ့လေဝေလိုင်းတွေရဲ့အရှင်ကြောင့်၎င်းကပလီပင်လယ်ပြင်မှာဖြစ်ပေါ်လာနိုင်တဲ့လေပြင်းအားနဲ့ဆင်းတဲ့ဘင်္ဂလားပင်လယ်အော်မှာဖြစ်ပေါ်လာနိုင်တဲ့လေပြင်းအားနဲ့ရောင်းဝယ်ရဲ့အရှင်ကြောင့်၎င်းအပေါ်ပြန်တဲ့တိမ်တွေဖြစ်ထွန်းမှုအားကောင်းလာကြတော့က19ရက်စင်လာ2024ရက်မှာ24ရက်စင်လာ2024ရက်အတွင်းမှာနေပြည်တော်မကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရောင်းတိုင်းဒေသကြီးအေရတိုင်းဒေသကြီးသတင်းနိုင်တိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်မှာနေရာစိတ်စိတ်ကနေနေရာအနှံ့ပြမွန်တကြုံရွာပြီးတော့တချို့ဒေသတွေမှာဒေသအလိုက်မွန်ကြီးတာနေရာကွက်ပြီးမွန်ကြီးတာတွေနဲ့အတူတူလေပြင်းတိုက်ခတ်တာတွေဖြစ်ပေါ်ပါမယ်အကြံပြုချက်အနေနဲ့ကတော့မိုးတဲထန်စွာရွာသွန်းတာနဲ့အတူတူလေပြင်းတိုက်ခတ်တာမိုးတဲကြုံတာမိုးကြိုပြစ်တာလျှက်စိလက်တာမိုးသီးကြွေတာလျှက်တပြက်ရေကြီးတာနဲ့မြေပြိုတာစတဲ့သဘာဝဘေးအန္တရာယ်တွေဖြစ်ပေါ်နိုင်တဲ့အတွက်အဆိုပါဒေသမှာရှိတဲ့ကုန်းမြစ်ဒေသအနေနေထိုင်ကြတဲ့သူတွေအနေနဲ့မြေပြိုမှုအန္တရာယ်မြင်းငယ်ချောင်းငယ်အနီးမှာနေထိုင်ကြတဲ့သူတွေအနေနဲ့ရေကြီးရေရှာမှုတွေကိုကြိုတင်သတိပြုရှောင်ရှားဖို့နဲ့ပြည်ရင်းရေချောင်းတော်လာရင်နဲ့လေချောင်းပြန်တိုင်အနေနဲ့လည်းကြိုတင်သတိပြုနိုင်ဖို့သတိပေးနှိုးဆော်လာတာဖြစ်ပါတယ်ဆက်လက်ပြီးတော့2024ခုနှစ်အောက်တိုဘာ18ရက်နေ့ဒီနေ့ည9နာရီချိန်နေ့စဉ်မိုးလေဝသတင်းကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ကိုတောင်ပိုင်းမှာတိမ်တင်းတင်းကနေတည်ထူထပ်ပြီးကြက်ဘင်္ဂလားပင်လယ်အော်မှာတိမ်တင်းခဲ့ဖြစ်ထွန်းပါတယ်။မနက်ဖြန်မိုးတက်ချိန်ကြီးခန့်မှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့တရင်းတိုင်းတိုင်းဒေသကြီးမှာနေရာအနှံ့ပြရှမ်းပြည်နယ်တောင်ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်မှာနေရာစိစိနေပြီးတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းမန္တလေးတိုင်းဒေသကြီးရောင်းတိုင်းဒေသကြီးနဲ့အီရတိုင်းဒေသကြီးမှာနေရာကျကျနဲ့ကြက်တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာကွက်ကြောင်မိုးတက်ချုံရွာပဲတရင်းနိုင်တိုင်းဒေသကြီးမှာဒေသအလိုက်မှုကြည့်ပါမယ်ရွှေရံရနှုတ်ပြဖြစ်ပါတယ်မိုးတိမ်တောင်ဖြစ်ပေါ်မှုခြေနေကတော့မကွေးတိုင်းဒေသကြီးတရင်းနိုင်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်မှာမိုးတိမ်တောင်ဖြစ်ထွန်းလျက်ရှိပြီးတော့အဆိုပါမိုးတိမ်တောင်ရွှေရှားရနေရာတခြားမှာမိုးရွာသွန်းတာတွေနဲ့အတူတူလေပြင်းတိုက်ခတ်တာမိုးတိမ်ကြုံတာမိုးကြိုပြတာလျက်စိလက်တာနဲ့မိုးသီးကြွေတာစတဲ့မိုးလေဝသဖြစ်စဉ်တွေဖြစ်ပေါ်နိုင်တဲ့အတွက်ကြိုတင်သတိပြုနိုင်ဖို့အကြံပြုထားပါတယ်မြမပင်လေပြင်းမှာလှိုင်းတင်တင်ရှိပါမယ်လှိုင်းမြဟာမြမကံရက်တခြားနဲ့ကန်တော်ပင်လေပြင်းမှာ၅ဘေကနဲ့9ဘေကရှိပါမယ်နောက်နှစ်အတွက်ခံမှန်းချက်ကတော့ဘိုးတိုင်းဒေသကြီးရောင်းတိုင်းဒေသကြီးအေရတိုင်းဒေသကြီးတရင်းတိုင်းတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်မှာနေရာစိစိကနေနေရာအနှံ့ပြမုတ်တကြုံရွာပါမယ်နေပြည်တော်နဲ့အနီးတော်အတွက်ကတော့မနက်ပိုင်းမုတ်တဲ့ချိန်ကြီးခံမှန်းချက်ဟာတိမ်နှင်းငယ်ဖြစ်ထွန်းပြီးမုတ်တကြုံပြီးနေရာကွက်ကြမုတ်ငယ်ရွာပါမယ်ရွာရံလုံး60ဖြစ်ပါတယ်ရောင်မျိုးနဲ့အနီးတော်အတွက်ကတော့မနက်ပိုင်းမွန်တဲ့ချိန်ကြီးခံမှန်းချက်ဟာတိမ်သိမ်းတဲ့ဖြစ်ထွန်းပြီးတော့မုတ်တကြုံပြီးနေရာကွက်ကြမုတ်ငယ်ရွာပါမယ်ရွာရံလုံး60ဖြစ်ပါတယ်မန္တလေးမြို့နယ်နေတော်အတွက်ကတော့မနက်ပိုင်းမိုးတက်ချိန်ကြီးကမ်းမန်းချာဟာတိမ်သိမ့်တဲ့ပြေထုံးပြီးမိုးတက်ချုံကနေရာကွက်ကြမှုရပါမယ်။ရွံရံလုံးပြည့်ဖြစ်ပါတယ်။ဒါမဲ့စနေတနင်္ဂနွေအားလည်းရက်တွေအတွက်ကတော့မလို့သာကမ်းမန်းချာဟာနေပြည်တော်နဲ့မန္တလေးတိုင်းဒေသကြီးမှာနေရာကျကျနဲ့ရောင်းတိုင်းဒေသကြီးမှာနေရာစိစိမိုးတက်ချုံရပါမယ်ရှင်။ဆက်လက်ပြီးတော့2024ခုနှစ်အောက်တိုဘာ18ရက်နေ့ဒီနေ့ညနေ4နာရီချိန်နေ့စဉ်မိုးလေဝသသတင်းကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တောင်ပိုင်းမှာတိမ်တင်းတင်းကနေတည်ထူထပ်ပြီးတော့ကြံဘင်္ဂလားပင်လယ်မှာတိမ်နေငယ်ဖြစ်ထွန်းပါမယ်။မနက်ဖြန်မနက်ချိန်ဒီခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့တရင်းတိုင်းဒေသကြီးမှာနေရာအနှံ့ပြရှမ်းပြည်နယ်တောင်ပိုင်းမှာနေရာစိစိနေပြီးတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းမန္တလေးတိုင်းဒေသကြီးရောင်းတိုင်းဒေသကြီးအေရတိုင်းဒေသကြီးကရင်ပြည်နယ်နဲ့မြန်ပြည်နယ်မှာနေရာကျကျနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာကွက်ကြမိုးတဲ့ကြုံရွာပဲ။တရင်းတိုင်းဒေသကြီးမှာနေရာကွက်ပြီးမကြည့်ပါနဲ့ရွာရံလို့ဖြစ်ပါတယ်မိုးတိမ်တောင်ဖြစ်ပေါ်မှုအခြေအနေကတော့စကန်တိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့တရင်းတိုင်းတိုင်းဒေသကြီးမှာမိုးတိမ်တောင်ဖြစ်ထွန်းလျက်ရှိပြီးတော့အဆိုပါမိုးတိမ်တောင်ရေရှားရနေရာတခြားမှာတော့မိုးရွာသွန်းတာတွေနဲ့အတူတူလေပြင်းတိုက်ခတ်တာမိုးတက်ကြုံတာမိုးကြိုပြစ်တာမြန်စီနယ်တောင်နဲ့မိုးသီးကြွေတာစတဲ့မိုးလေဝသဖြစ်စဉ်တွေဖြစ်ပေါ်နိုင်တဲ့အတွက်ကြိုတင်သတိပြုနိုင်ဖို့အကြံပြုထားပါတယ်မြမပင်လယ်ပြင်မှာလှိုင်းတင်တင်ရှိပါမယ်လှိုင်းမြဟာမြမကန်ရက်တချောင်းနဲ့ကန်တော်ပင်လယ်ပြင်မှာ၅ဘေကနေ9ဘေကရှိပါမယ်နောက်နှစ်အတွက်ခံမှန်းချက်ကတော့ဘိုးတိုင်းဒေသကြီးရောင်းတိုင်းဒေသကြီးအေရတိုင်းဒေသကြီးတရင်းတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မြန်ပြည်နယ်မှာနေရာစိစိကနေနေရာအနှံ့ပြမိုးတက်ကြုံရပါမယ်နေပြည်တော်နဲ့ညီတော်အတွက်ကတော့မနက်ပိုင်းမနက်ချိန်ကြီးခံမှန်းချက်ဟာနေသားချင်းရှိပြီးတော့မိုးတက်ကြုံကနေရာကွက်ကြမိုးနဲ့ငယ်ရပါမယ်ရွှေရံလုံး60ဖြစ်ပါတယ်ရောင်းမျိုးနဲ့ညီတော်အတွက်ကတော့နက်ဖန်မနေချိန်ဒီခံမှန်းချက်ဟာနေသားချင်းရှိပြီးမိုးတက်ကြုံပြီးနေရာကွက်ကြမိုးနဲ့ငယ်ရွာပါမယ်ရွှေရံရုံ60ဖြစ်ပါတယ်မန္တလေးမြို့နယ်နေထွားအတွက်ကတော့နက်ဖန်မနေချိန်ဒီခံမှန်းချက်ဟာနေသားချင်းရှိပြီးမိုးတက်ကြုံကနေရာကွက်ကြမိုးနဲ့ငယ်ရွာပါမယ်ရွှေရံရုံ60ဖြစ်ပါတယ်လာမယ့်စနေတနေ့အားလည်းရက်တွေအတွက်ကတော့မိုးလေဝသခံမှန်းချက်ဟာနေပြည်တော်နယ်မန္တလေးတိုင်းဒေသကြီးမှာနေရာကျကျနဲ့ရောင်းတိုင်းဒေသကြီးမှာနေရာစိစိမိုးတက်ကြုံရွာပါမယ်ဆက်လက်ပြီးတော့
ကပ်လစ်ပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အလဲပိုင်းမှာလေဖြစ်အားနည်းရှင်ဖြစ်ပေါ်နိုင်တဲ့ကြောင့် IMD ကထုတ်ပြန်ချက် update ကိုဖော်ပြပေးပါမယ်။မရုဝတာသူတေတင် online ကတော့ဒီနေ့အောက်တိုဘာလ18ရက်နေ့ညနေ12နာရီခွဲအချိန်မှာအခုလိုထုတ်ပြန်ခဲ့ပါတယ်။အိန္ဒိယမူလဝတ္ထဌာန IMD ကဒီနေ့18ရက်10လ2024ထုတ်ပြန်ချက်မှာကပ်လစ်ပင်လယ်ပြင်မြောက်ပိုင်းမှာအောက်တိုဘာ20ရက်မှာလေဖြစ်လိုက်ဖြစ်ပေါ်ပြီးအနောက်ဘက်ကိုရွှေရှားကဘင်္ဂလားပင်လယ်အလဲပိုင်းမှာအောက်တိုဘာ22ရက်မှာလေဖြစ်အားနည်းရှင်ဖြစ်ပေါ်နိုင်တဲ့ကြောင့်လေဖြစ်အားနည်းရှင်ဟာအနောက်မြောက်ဘက်ကိုဆက်လက်ရွှေရှားပြီးတော့ပုံမအားကောင်းလာနိုင်မှာဖြစ်တဲ့ကြောင့်ထုတ်ပြန်ပါတယ်။ဒီအချိန်တွင်ကြောင့်ပဲ ECNWF မော်ဒယ်ရဲ့ဒီနေ့နေ့လယ်ပိုင်းချုပ်တင်ကမ္ဘာကျက်မှာအော်တိုဘာလ19ရက်ညနေ9နာရီကနေအော်တိုဘာ20ရက်ညနေ9နာရီတိ24နာရီအတွင်းမှာ AR တိုင်းရှမ်းကိုတိုင်းပဲခူးတိုင်းကရင်ပြည်နယ်မော်ပြည်နယ်နဲ့တနင်္လာနေ့တိုင်းတွေမှာမိုးများနိုင်တဲ့ကြောင့်24နာရီအတွင်းမိုးရေချိန်30မီလီမီတာအထက်တိရစမတ်ဒရှင်လက်မထက်ရွာသွန်းနိုင်ကြောင်းတွေ့ရပြီးတော့ကျန်ပြည်နယ်တိုင်းဒေသတွေမှာတော့မိုးအထည်တင်ရွာသွန်းနိုင်ကြောင်းတွေ့ရပါတယ်။ဆက်လက်ပြီးတော့အော်တိုဘာ19ရက်နေ့အတွက်မူလသားခံမှန်းချက်ကိုဖော်ပြပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းမှာအရှိန်အရှိထောင်ဘက်ကလေးတွေပြောင်းလဲတိုက်ခတ်ပြီးတော့မြဝချုံပေါ်နဲ့တောင်ပိုင်းဒေသတွေမှာတောင်အရှိထောင်ဘက်ကလေးတွေပြောင်းလဲတိုက်ခတ်ပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဘင်္ဂလားပင်လယ်အနောက်ပိုင်းမှာတိမ်ထုတ်တက်နိုင်ပြီးတော့ကျန်ဘင်္ဂလားပင်လယ်နဲ့ကပ်လီပင်လယ်ပြင်မှာတိမ်သင့်တဲ့ဖြစ်ထွန်းပါမယ်။ကုန်းတွင်းမုန်တိုင်းငယ်ကတော့အာရေပြပင်လယ်မှာအပြန်ကောင်းလာနိုင်ပြီးတော့အိန္ဒိယပါကစ္စတန်နဲ့ဆက်ကမ်းခြေကိုဦးတည်ရွှေ့ရှာပါမယ်။မိုးချိန်တွေကတော့ချင်းပြည်နယ်မန္တလေးတိုင်းခရနီပြည်နယ်ကရင်ပြည်နယ်ပဲခူးတိုင်းမော်ပြည်နယ်နဲ့နင်းနိုင်တိုင်းတွေမှာနေရာကွက်ကြောင်မိုးတဲ့ကြုံရပြီးတော့ကြာဒေသတွေမှာတိမ်သင့်တဲ့ဖြစ်တော့ပါမယ်။ပင်လယ်ပြင်ချင်းတွေကတော့မကန်ရက်တချောင်းနဲ့ကန်တော်ပင်လယ်ပြင်မှာနေဟာတောင်ရှိတောင်ဘက်ကနေတနအီကို9မိုင်ကနေ10မိုင်ကနေတိုက်ခတ်နိုင်ပြီးတော့လှိုင်းသင့်တဲ့ရှိနိုင်ပါတယ်။ဆက်လက်ပြီးတော့သကောင်စင်းကောက်ယူမဲ့ရက်ကိုအောက်တိုဘာ31ရက်နေ့ထပ်တိုးမဲ့ကြောင်းဖော်ပြပေးပါမယ်။အကြောင်းမျိုးမျိုးကြောင့်သကောင်စင်းမကောက်ရသေးတဲ့နေရာတွေရှိနေတဲ့အတွက်သကောင်စင်းကောက်ယူမဲ့ရက်ကိုအောက်တိုဘာ31ရက်နေ့ထိထပ်မံတိုးမြင့်ကောက်ခံမယ်လို့ထုတ်ပြန်ကြေညာပါတယ်။ဒါကြောင့်လက်ရှိအချိန်ထိသကောင်စင်းအကောက်မခံရသေးတဲ့ပြည်သူတွေအနေနဲ့သကောင်စင်းဆက်လက်ကောက်နိုင်ဖို့အတွက်သက်ဆိုင်ရာရက်ွက်ကြည့်ဝအောင်ဆိုသကောင်စင်းကော်မတီနဲ့မြို့နယ်သကောင်စင်းကော်မတီကိုဆက်သွယ်နိုင်တယ်လို့သိရပါတယ်။ဆက်သွယ်လာတဲ့ပြည်သူတွေကိုပြန်လည်ဆင်းကောက်ယူပေးသွားမှာဖြစ်ပြီးတော့ဆက်သွယ်မိမြန်အကြောင်းကြားလို့ရတော့ဖုန်း3နံပါတ်ဖုန်းနံပါတ်36043136နဲ့36043359ကို36043106 36043309ကိုဆက်သွင်းနိုင်တယ်လို့အော်တိုဘာ16ရက်မှာတင်ထုတ်ပြန်ပါတယ်။ပြည်လုံးကျုံသကောင်စင်းကိုအော်တိုဘာ10ရက်နေ့ကစလို့ပညာရေးဝန်ထမ်းတွေဖြစ်တဲ့ဆရာဆရာမတွေကတအိမ်တက်စင်းစနစ်နဲ့မင်းဝန်ပေါင်း68ခုမိ мян ကကောက်ယူနေတာဖြစ်ပြီးတော့စင်းရင်ကောက်တုံအနေနဲ့တရက်ကိုအိမ်အောင်စု20ကနေ25တွင်အဘေးကောက်ယူဖို့ရာထက်ချက်ထားတယ်လို့သိရပါတယ်။အခုလိုသကောင်စင်းကောက်ယူတာနဲ့ပတ်သက်လို့ရန်ကုန်တိုင်းတာဝန်ယူနေမှာနေထိုင်တဲ့ပြည်သူတယောက်ကတော့သူတို့ကမေးခွန်းပေါင်း68ခုကိုပြောပြီးမြဲတကယ်တမ်းမင်းရင်မေးခွန်း68ခုပြေဖို့မပြောနဲ့10ခုတော့ပြအောင်မမေးဘူးသူတို့သတ်မှတ်ထားတဲ့မေးခွန်းတွေကိုအတိအကျမေးမယ်ဆိုရင်လည်းဘယ်လို့မှအချင်းရမယ်မထင်ဘူးဖြစ်ရတဲ့မေးခွန်းတွေကလည်းတချို့မေးခွန်းတွေဆိုရင်ဘယ်သက်ရွယ်မှအိမ်အောင်ကြတာလဲရောက်တာနဲ့မျှဝေသုံးစရာရှိသလားဘာလို့မှမသိဘူးသူများရဲ့ privacy ကိုထိနေပြီဘာအတွက်မေးမှလည်းမသိဘူးငါပိတ်တာနိုင်မလားအမြင့်တက်နိုင်လားမျက်မှန်တက်ထားတာကိုမျက်မှန်ချွင်ရောမြင်ရလားစတာတွေကိုဘာတွေမမှန်လည်းမသိဘူးတကယ်ကိုစိတ်နှောက်ရှက်ဖြစ်ရပါလို့ဆိုပါတယ်နိုင်ငံရေးမတည်ငြိမ်မှုတွေကြားကနေနိုင်ငံအနှံ့နီးပါးဖြစ်ပေါ်ခဲ့တဲ့ရည်ကြီးရည်ရှမ်းတာတွေကြောင့်လူသက်ပေါင်းများစွာတည်ခဲ့ရတယ်လို့အိမ်ပျက်စီးဆုံးရှုံးမှုတွေလည်းမကြီးတက်နိုင်အောင်ရှိနေတာပါဒီအတွက်ကြောင့်အထောက်အထားပြောင်းဆောင်တာနဲ့ပြည်내ထူထောင်ရေးလုပ်ငန်းတွေအတွက်အချိန်များစွာလိုအပ်ချိန်မှာသကောင်စင်းကောက်ယူဖို့မသင့်ရောဘူးဆိုတဲ့ဝေဖန်မှုတွေလည်းပြည်내ကြားမှာထွက်ပေါ်လျက်ရှိပါတယ်။ရည်ကြီးတာတွေကြောင့်ပြည်내ထူထောင်ရေးကာလမှာအခုလိုသကောင်စင်းကောက်နေတာတွေကပြည်သူအရေးကိုလင်းလျူရှူရကြတယ်။ပြီးတော့မေခွန်းတွေကလည်းညားတယ်။ဒါပေမဲ့လုံခြုံရေးအခြေအနေကြောင့်လားအချိန်များတာကြောင့်လားမသိဘူး။ဘယ်သူမှမေခွန်းအပြင်မေးကြဘူး။တချို့တွေကလည်းဘာမှမပြီးပဲကောက်ယူပေးစီကြောင်ဆာရက်ကတ်သွားတာရှိတယ်။တချို့ကြပြန်တော့လည်းတအိတ်တဆင်းတော့မလုပ်ကြဘူး။အင်အားအုပ်စီတယောက်ကိုအင်အားစုစင်းစားရရှိပြီးအုတ်ချွေးချုံကိုလာခိုင်းလာရှိတယ်။သကောင်စင်းကောက်တဲ့အဖွဲတွေကလည်းမသွားရင်မလာရင်မကောက်ရကြဘူးဖြစ်နေတာလို့အင်အားရတဲ့ဟင်္ဒရာမျိုးနယ်ကဒေသခံကဆိုပါတယ်။လက်ရှိမှာတော့သကောင်စင်းကောက်ယူရေးအဖွဲကတိုက်ခိုက်ခံရတာ၊ဖမ်းဆီးခံရတာ၊တပ်ဖြတ်ခံရတာတွေရှိနေတဲ့အတွက်တအိမ်တဆင်းစနစ်နဲ့စင်းကောက်ယူဖို့ခက်ခဲမှုတွေရှိနေတယ်လို့သိရပါတယ်။အနည်းဆက်ဆုံးသတင်းတွေအရပေးခဲ့တဲ့အော်တိုဘတ်15ရက်ကလည်းသတင်းနိုင်တိုင်းကောတာမျိုးနယ်19မိုင်မှာသကောင်စင်းကောက်ယူသူတွေစုဝေးနေတဲ့နေရာကိုဒေသခံလက်နက်ကိုင်တပ်ဖွဲ့တွေဝင်ရောက်အစီအစဉ်ပြစ်ကတ်လို့အုတ်ချွေရီမှု2ယောက်တည်ဆုံးခဲ့တဲ့ဒေသခံတွေစီကသိရပါတယ်။အော်တိုဘာ14ရက်ကလည်းမန္တလေးတိုင်းညအောင်မြို့နယ်ပကံမြို့တက်မှာတော့သကောင်စင်းကောက်ယူနေရက်ကွက်အုတ်ချွေရီမှု2ယောက်တနက်နေ့ပြစ်ကတ်ခံရပြီးတည်ဆုံးခဲ့လို့သိရပါတယ်။အလားတူပဲအော်တိုဘာ10ရက်နေ့ကလည်းစကိုင်းတိုင်းမိုးရွာမြို့နယ်လူထိပ်ပံရက်ကွက်နေမှာသကောင်စင်းကောက်တဲ့အပွဲမိုင်းဆဲခံရပြီးတော့ရဲတပ်ဖွဲ့ဝင်2ယောက်တည်ဆုံးခါထိခိုက်ဒဏ်ရာရရှိသူတချို့ရှိခဲ့တယ်လို့သိရပါတယ်။